လောကမှာဒုက္ခအပေးဆုံးလို့ပြောရမယ့်တရားဟာအလုံးသိကြတဲ့အတိုင်းဓမ္မစကြာထဲမှာဒုက္ခသမုဒယဒုက္ခကိုထုတ်လုပ်ပြီးဒုက္ခကိုဖြစ်စေတဲ့တရားဟာဘာလဲလို့ဆိုတဏှာပဲဖြစ်တယ်ယာယံတဏှာပောနုဘဝိကနန္ဒီရာဂသဟကတတတရတတရဘိနန္ဒီနိတေယထိတံကာမတဏှာဘဝတဏှာဝိဘဝတဏှာတဏှာထဲမှာဒုက္ခရောက်အောင်လုပ်တဲ့တခုတည်းသောတရားကိုနာမည်တက်ပြီးပြောပါဆိုလို့ရှိရင်တဏှာကိုပဲပြောရမှာပဲဖြစ်တယ်သူ့ရဲ့လွှမ်းမိုးမှုအောက်မှာလူတွေကပြားပြားဝတ်နေကြတာချေးကျွန်အလားတဏှာရဲ့ကျွန်ဘဝရောက်နေကြတာသို့တော့ကိုယ်ကျွန်လို့သိမသိကြဘူးကွာအရှင်သခင်လို့ထင်တယ်မဟုတ်တဏှာခိုင်းရလုံးနေကြ